ကိုကိုရိုင်းကြတော့ညီမကဟိုဘောနော်အရင်ကတော့ဟိုဒီကိုဗစ်ဖြစ်တုန်းကတော့မိကက်တန်တန်းတက်ပြီးတော့မိကက်တယောက်ပညာရှင်တယောက်ဖြစ်ချင်တာဗောနော်ဖြစ်ချင်တဲ့ညီမအိမ်မက်ပါအဲ့ဒါဒီဒီဟာဒီအကုန်လုံးကလေးတွေနဲ့တွေ့တဲ့အချိန်မှာအရာအလုံးဆွန့်လွတ်လိုက်ပြီးတော့ဒီဘက်ထဲကိုစူးစမ်းပြီးတော့ဟိုပြုစုပြီးကုသပေးတာပါကလေးတွေကိုဗောနော်ကလေးတွေဘောဟာတွေဝင်ခဲ့တာပါဟုတ်ကဲ့ညီမတေသွားတဲ့အထိပါညီမအသက်လုံးဝတေဆုံးတဲ့အထိသူတို့တန်ထိတ်တန်ချထားပြီးသားပါသူတို့လေးတွေနဲ့အတူတူပေါ့နော်အိုမင်းသွားမယ်သူတို့လေးတွေနဲ့အတူတူပေါ့နော်တတ်တေဆုံးတဲ့အထိအတူတူပဲဘဝတစ်လျှောက်လုံးဖြတ်တန်းသွားတော့မှာပါဟုတ်ကဲ့ပKR နာမည်လေးကတော့မြောင်မြတ်တာဆန်အိမ်ပါ။ညီမနာမည်ကတော့နန်းနာပါရှင်။ဒီကေကတော့အမော်ဘီဒုတိယတိုကိတ်အကျော်ကလကုန်းကြီးရွာကြက်ချံပေါက်ထိန်ပါပါ။အေးတာယာကော့တစ်ပါရှင်။ဟုတ်ကဲ့။ဟုတ်ကဲ့။အဲညီမတရိတ်ဆန်လေးစပြီးခဲ့တာကတော့2016လောက်ကပေါ့နော်။ဒီ KR တခုကိုပါသွားတဲ့အချိန်မှာလမ်းဘေးကလေးတွေရဲ့ဘဝကိုကိုချင်းစာတက်တဲ့စိတ်နဲ့ကလေးတွေကိုကဲရင်ကဲရင်နဲ့တဖြည်းဖြည်းနဲ့များလာတာပါ။ KR စပြီးတော့ထောင်ခဲ့တာကတော့လွန်ခဲ့တဲ့2နှစ်လောက်ခဲ့ရစပြီးတော့ထောင်ခဲ့တာပါ။ကဲရင်ကဲရင်နဲ့တဖြည်းဖြည်းများလာတဲ့အခါမှာကျတော့ KR တခုလိုဖြစ်လာတာပေါ့။ဟုတ်ကဲ့။အဓိကတော့ကိုသားသမီးလိုပေါ့နော်ကိုဝန်းနဲ့လွယ်ပြီးမမွေးခဲ့ရပါမယ်ကိုရဲ့သားသမီးတွေလိုမျိုးပဲသူတို့ပြုစုပေးတယ်ဆောက်ရှောက်ပေးတယ်ဒီယောဂတဲ့လေးတွေကပြန်ကောင်းသွားတဲ့အခါမှာရလာတဲ့ပီတိရပေါ့နော်ဘယ်အရာနဲ့မှမတူတဲ့အတွက်ကြောင့်လို့အဲ့ဒီရဲ့ခံစားချက်ကိုတအားပဲဟိုသဘောကျတယ်ပေါ့နော်နှစ်သက်လို့ပါသူတို့ပေါ့နော်ကဲတင်ပြီးတော့ပြုစုပေးတာပါဟုတ်ကဲ့မိဘတွေကတော့အမေကတော့သဘောလုံးဝမကြပါဘူးညီမကလူငယ်ဖြစ်တဲ့အပေါ်မှာညီမတက်လန်းနေရှိရပေါ့နော်ညီမစူးစမ်းပြီးအရှိကိုလောက်ရမယ့်အရာတွေအများကြီးပဲရှိတဲ့အပေါ်မှာတော့ညီမအမေကတော့လုံးဝသဘောမကြဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကိုကိုရိုင်းကျတော့ညီမကဟိုပေါ့နော်အရင်ကတော့ဟိုဒီကိုဗစ်ဖြစ်တုန်းကတော့မိကက်တန်တန်းတက်ပြီးတော့မိကက်တယောက်ပညာရှင်တယောက်ဖြစ်ချင်တာပေါ့နော်ဖြစ်ချင်တဲ့ညီမအိမ်မက်ပါအဲ့ဒါဒီဒီဟာဒီအကုန်လုံးကလေးတွေနဲ့တွေ့တဲ့အချိန်မှာအရာအလုံးဆွန့်လွတ်လိုက်ပြီးတော့ဒီဘက်ထဲကိုစူးစမ်းပြီးတော့ဟိုကျူစုပြီးကုသပေးတာပါကလေးတွေပေါ့နော်ကလေးတွေရဲ့ဘဝတွေဝင်ခဲ့တာပါဟုတ်ကဲ့ညီမတေသွားတဲ့အထိပါညီမအသက်လုံးဝတေဆုံးတဲ့အထိသူတို့ကိုတန်ထိတ်တန်ချထားပြီးသားပါသူတို့လေးတွေနဲ့အတူတူပေါ့နော်အိုမင်းသွားမယ်သူတို့လေးတွေနဲ့အတူတူပေါ့နော်တတ်တေဆုံးတဲ့အထိအတူတူပဲဘဝတစ်လျှောက်လုံးဖြတ်သန်းသွားတော့မှာပါဟုတ်ကဲ့မဟုတ်ဘလိုရင်ဆိုင်သွားမလဲဆိုတော့ဟိုအတူတူပေါ့နော်ဟိုရှိခဲ့တော့ကလည်းအတူတူမရှိခဲ့လည်းအတူတူပေါ့နော်စူးစမ်းပြီးတော့ဒီထက်ပိုပြီးဒီပေါ့နော်ရှေ့ဆက်ပြီးတော့ဒီကလေးတွေနဲ့အတူတူပဲဆက်ပြီးတော့ဒီတိုင်းလေးပဲသွားမှာပါဟုတ်ကဲ့ဟုတ်ကဲ့